အခုတစ်ပတ်အတွင်းမှာအင်ဂျင်ပါဝါနဲ့ AC ကားလေးတွေရောင်းဝယ်ပြန်ရှိလာတယ်လို့တတိမင်္ဂလာကားရောင်းဝယ်စခန်းကနေသိရပါတယ်။နေရောရန်ကုန်ကပါကားဝယ်တွေဆင်းများလာတဲ့အတွက်အရင်ကားတက်ဆိုင်ရင်ရောင်းဝယ်ဖြစ်နေတာပါ။တရံမနိုင်ခင်ကအခုဥပဒေကိုစောင့်ကြည့်နေရရဲ့ YV JC နဲ့ရန်ကုန်လမ်းစဉ်ချထားပေးမလားစောင့်ကြည့်နေရတွေကြောင့်ရောင်းဝယ်အေးဆက်ခဲ့ပါတယ်။တရံပြီးမှတော့နံပါတ်ထွက်ပြီးသားကားလေးတွေရောင်းဝယ်ဆက်ဖြစ်လာပါတယ်။လူအဝယ်များလာတဲ့ကားလေးတွေရော Toyota Wish တို့ Kaluga တို့ Gibson တို့ရပူအဲ့ဒါလေးအဝယ်များလာပါဆလစ်ကကားတွေ 1.3 ကားလေးတွေရတော့ Honda Fit လေး Toyota Fit လေးတွေအဲ့ကောင်လေးရောင်းပါ Retic လေးအလူကားမျိုးလေးတွေများကြပါတယ်နောက် 660cc ဖြစ်တဲ့ Move တို့ Mira တို့လည်းအဦးရပိုင်းရောင်းလာအကူအူတွေထွက်ကြည့်လာတဲ့အခါမှာလည်းအများပြောင်းလဲထားသလိုဝင်ငွေကိုလျှော့ပေးတာမျိုးမရှိခဲ့ပါဘူး။ဘယ်ဒါနော့ခွန်မော်ဒယ်ဂျင်နံပါတ်ကို765သိန်း၊ Pro Box 55ပကိုးလိုင်းစဉ်ကို182သိန်း၊ရှင်ငါမတူ 2.0 ကို7350ရှိပါတယ်။ Toyota Wet i နံပါတ်ကို235သိန်းကနေ240တိရှိပါတယ်။ဂျင်နံပါတ်နဲ့ကင်နံပါတ်ဆိုရင်255သိန်းကနေ360တိရှိပါတယ်။ဈေးနှုန်းတွေဟာကားရည်တွေကိုလိုက်ပြီးတန်ဖိုးပြောင်းလဲနိုင်ပါတယ်ဗျာ။